ဒီအစီအစဉ်ဟာအေအေအတွက်ထောင်ချောက်ပါနိုင်ငံတကာနဲ့ပြဿနာတက်အောင်ဘင်္ဂလားဒေ့ရှ်နဲ့ပြဿနာတက်အောင်တွန်းပို့တာကိုခံရနိုင်ပါတယ်ကိုးကန့်ကိုတရုတ်ကကုန်သွယ်ရေးပိတ်တယ်လို့ရခိုင်ကိုဘင်္ဂလားဒေ့ရှ်ကကုန်သွယ်ရေးပိတ်တဲ့အထိဖြစ်လာအောင်စစ်ကောင်စီကနှက်ကြောင်းပေးတာမျိုးတွေလည်းရှိလာနိုင်ပါတယ်တခြားတစ်ဖက်မှာတော့ရခိုင်လူမျိုးတွေကိုလည်းနာမည်ပြတ်အောင်လူမျိုးရေးမုန်းတီးစိတ်ကြီးထွားလာအောင်သွေးထိုးလှုံ့ဆော်ပေးမဲ့အစီအစဉ်မျိုးတွေထပ်လုပ်နိုင်ပါတယ်အကယ်၍များရိုဟင်ဂျာတွေပြန်ရောက်လာပြီးတော့ရခိုင်ရိုဟင်ဂျာအထီးကယုံတွေဖြစ်မယ်သွေးချောင်းစီးမှုတွေဖြစ်မယ်ဆိုရင်ရခိုင်လူမျိုးလည်းနာမည်စိုးထင်ကြံပြီးတော့ရိုဟင်ဂျာတွေလည်းနောက်တစ်ချိန်သွေးချောင်းစီးတာမျိုးဖြစ်သွားနိုင်ပါတယ်အဲ့ဒါလို့ထောင်ချောင်းမျိုးတွေများကြာရောက်သွားခဲ့ရင်တော့စစ်ကောင်စီကလက်ခမောင်းထခတ်ပါလိမ့်မယ်သူတို့အကြံစီဟာအဲ့ဒါလောက်အထိရှိနေပုံရပါတယ်ဒါကိုသတိထားဖို့လိုပါတယ်အဲ့ဒါလောက်အထိသူတို့မျော်လင့်ချက်ထားပုံရပါတယ်မျှော်မှန်းထားပုံရပါတယ်ဒီလိုအခြေအနေမျိုးမှာရိုဟင်ဂျာတွေအတွက်ကလည်းအိမ်ပြန်ဖို့သိခဲ့ပါတယ်စစ်အုပ်စုဟာအေအေကိုရှင်မတိုက်နိုင်မဲ့အကြီးကျယ်ရှုံးနေခဲ့ပါတယ်အခုထိလည်းအေအေကိုသူတို့ကြောက်နေရတော့မှာသူတို့အတွက်အကြောက်ရဆုံးရန်သူနံပါတ်1မဟုတ်ခဲ့ရင်တောင်မှအနည်းဆုံးနံပါတ်2လောက်တော့ဖြစ်ကောင်းဖြစ်နိုင်ပါတယ်ရှုံးလာကလည်းအေအေနဲ့တိုက်တဲ့မြတိုက်တိုင်းရှုံးလို့ဆိုရမလောက်ပါပဲဒါပေမဲ့စစ်အုပ်စုဟာအဲ့ဒါလိုအရှုံးနေတဲ့ကနေတော့နိုင်ငံရေးအမျက်ထုတ်ဖို့ကြိုးစားပါတယ်ရှမ်းမြောက်ကိုသူတို့လက်လွှတ်ရတော့တရုတ်နဲ့ရှမ်းမြောက်အဖွဲ့တွေကိုရန်တိုက်ပေးပြီးတော့အပြည့်ရရေးအတင်းလုပ်ဖို့ကြိုးစားခဲ့ပါတယ်အခုရခိုင်ကိုသူတို့လက်လွှတ်ရတော့လေသူတို့လှုပ်ထားလို့ဘင်္ဂလားဒေ့ရှ်နဲ့တက်ထားတဲ့ပြဿနာကိုအေအေလက်ထဲကိုအတင်းထိုးထည့်ပြန်ပါတယ်ချီးကျူးတဲ့အမြင်နဲ့ပြောရမယ်ဆိုရင်တော့စစ်ကောင်စီရဲ့အခုရွှေ့ကွက်ကတော်တော်လှပါတယ်ရှုတ်ချတဲ့အမြင်နဲ့ပြောရမယ်ဆိုရင်တော့တော်တော်ရုပ်မာကောက်ကျစ်တဲ့အကြံစီလို့ဆိုရမှာပါ